ထိုင်းနိုင်ငံအတွင်းသို့တရားမဝင်ဝင်ရောက်လာသူများအနေကန်ချန်နပူရီပြည်နယ်မှာမလ၂ရက်နဲ့မလ၄ရက်၂ရက်အတွင်းမြန်မာလုံသား၁၅ဦးဖမ်းဆီးခံခဲ့ရကြောင်းလုံသမားရေးဆောင်ရွက်နေသူများထံမှသိရပါဗျ။မြန်မာထိုင်းနယ်စပ်ကရင်ပြည်နယ်ဖျားသုံးစုကန်ချန်နပူရီနယ်စပ်မှတဆင့်ထိုင်းနိုင်ငံအတွင်းသို့တရားမဝင်ဝင်ရောက်တဲ့မြန်မာလုံသား၁၁ဦးတို့ဟာမလ၄ရက်နနက်၉နာရီခန့်ကကန်ချန်နပူရီပြည်နယ်ဆန်ကလာဘူရီမြို့နောင်လူကြီးွာအုတ်စုတရှိလမ်းဘေးတောဆက်တနေရာမှာဖမ်းဆီးခံခဲ့ရကြောင်းသိရပါဗျ။ကန်ချနပူရီပြည်နယ်တောဆက်တနေရာမှာဖမ်းဆီးခံရသူများမှာအမျိုးသား6ဦးအမျိုးသမီး5ဦးတို့ဖြစ်ပြီးဖျားသုံးစုနေဆက်မျိုးမှတဆင့်ထိုင်းနိုင်ငံအတွင်းသို့တော်လန်တိုင်းခြေချင်းလျှောက်လာသူများဖြစ်ကြောင်းသိရပါဗျ။ဒါတူမလာ၂ရက်နေ့နနက်၈နာရီအချိန်ကလည်း၆ဝင်းကားဖြင့်တင်ဆောင်လာတဲ့မြန်မာလုံသား94ဦးကိုလည်းထိုင်းတာဝန်ရှိသူများကဖမ်းဆီးခဲ့ကြောင်းထိုင်းနိုင်ငံဘက်မှလာတဲ့သတင်းများရသိရပါဗျ။မြန်မာလုံသားများကိုတင်ဆောင်လာတဲ့၆ဝင်းရင်ဟာတော်ပါပရူစစ်စည်းရေးဂိတ်ကိုလွတ်အောင်မောင်းနှင်ခဲ့တော်လဲတာဝန်ရှိရဲတပ်ဖွဲ့များကမတင်ကား၍ဆက်လက်လိုက်လံစစ်ဆေးရာကန်ကြန်နပူရီခရိုင်တော်ပါပူမျိုးလင်းထင်ကျေးရွာအုပ်စုခုနှစ်အနီးတစ်ဝိုက်မှာဖမ်းဆီးရမိခဲ့တယ်လို့ဆိုပါရယ်ဖမ်းဆီးခံခဲ့ရတဲ့မြန်မာလုံသား94ဦးမှာအမျိုးသား58ဦးအမျိုးသမီး32ဦးနဲ့ယောက်ျားလေးကလေး4ဦးမိန်းကလေး2ဦးတို့ဖြစ်ပြီးဖမ်းဆီးခံရသူအားလုံးတရားဥပဒေအရဆက်လက်ဆောင်ရွက်ရန်တော်ပါပူရဲစခန်းသို့ပို့ဆောင်ခဲ့ကြောင်းသိရပါရယ်